မင်္ဂလာပါပရိသတ်ချစ်ရေဒီကနေ့မှာတော့2005ခုနှစ်ကထွက်ရှိထားတဲ့တိတ်ပံစိတ်ကူးရဲ့ဆက်ကားတကားကိုတင်ဆက်ပေးသွားရှိမှာပါဒီဆက်ကားမှာဆိုရင်တော့ចောင်းသားတွေနဲ့ဆရာအကြားကဆက်ဆံရေးနဲ့ပတ်သက်ပြီးအလွန်ကိုပြင်းပြုံတဲ့ယူဆချက်တစ်ခုပေါ်ဝင်နေပါရီဒီနောက်ကွယ်မှာအလွန်နစ်နေတဲ့လူချင်းဝက်ဆက်လမ်းတစ်ခုလည်းပေါ်ဝင်နေပါရီဒီအချက်တွေကိုတိနိုင်ဖို့အတွက်ဗီဒီယိုကိုအဆုံးထိကြည့်ရှုပေးဖို့လိုအပ်ပါတယ် စက္ကာဆာမှာဆိုတော့လရရဲ့80ရာခိုင်နှုန်းကိုဖျက်စည်းခဲ့ပြီးလချမ်းပုံစံသာဝရဖြစ်စီခဲ့တဲ့ပောက်ကွဲမှုအကြီးစားတစ်ခုနဲ့စတင်ခဲ့ပါပြီ။ကမ္ဘာမြေအပေါ်မှာတော့ဂျပန်သိပ္ပံတက်ကထူးဆန်းတဲ့တက်တဝါတကောင်ကိုတိုက်ခိုက်ရေးစတင်ဖို့စူးစမ်းနေခဲ့ပါပြီ။ဒါပေမဲ့ကံဆိုးဆွာနေပဲစစ်သားတွေအလုံးကရေပွဲလိုမကောင်ဆိုးအကောင်ရဲ့ခြေမုန်ရှင်ကိုခံလိုက်ရပါပြီ။မကောင်ဆိုးအကောင်ကိုလဖျက်စည်းရှင်နောက်ွယ်ကတရားခံအဖြစ်ယူဆထားပြီးကမ္ဘာကိုလည်းဖျက်စည်းဖို့စီစဉ်နေတယ်လို့တန်တရားရှိနေကြပါလိမ့်။ တူချိုမျိုးကနမဲကြီးကိုပိုင်เจ้าတွေထဲတเจ้าဖြစ်တဲ့တူနီကီကာယိုကဂျူနီယာထက်တန်းเจ้าမှာဆင်တော့အထူးတစ်ဖြည့်လက်ရှိတတိယနှစ်ကိုတက်နေကြတဲ့เจ้าသားတွေဟာသူတို့ရဲ့ပညာရေးနယ်ပယ်အလုံးမှာထူးရှင်ပေါ်လွတ်နေပြီးမဟုတ်ဘူးဆိုရင်တော့အတန်း 3E လို့ခေါ်တဲ့နောက်ကျကြတဲ့เจ้าသားတွေကိုတွဲခေါ်ပြတဲ့အခန်းကိုပြောင်းရွှေ့ခံရမှာဖြစ်ပါတယ်။ အတန်ထ ्री အီးကကြောင်းသားတွေဟာတိရှာအဆောင်ဦးတစ်ခုမှစာတင်ကြရမှာဖြစ်ပြီးအဲ့ဒီအဆောင်ကတော့ပင်မကျောင်းဆောင်နဲ့တကီလိုမီတာလောက်ဝေးတဲ့နေရာမှာတည်ရှိနေပါတယ်။အံ့ဩဖို့ကောင်းစွာနဲ့ပဲလအကိုဖြည့်စ idata အတွက်တာဝန်ရှိနေပြီးနောက်နေ့မတ်လာမှာကဘာကိုဒီလိုပဲလှုပ်ဖို့အစီအစဉ်နေတဲ့ အဝါရေ <noise> ာင်မျက်နှာဝိုင်းနဲ့မကောင်းဆိုးဟာအတန်ထ ्री အီចောင်းသားရဲ့အတွက်ဆရာဖြစ်မှာဖြစ်ပါりကာကွယ်ရေးဝန်ကြီးဌာနရဲ့ကိုယ်စားလှယ်တာတာအိုမီကာရာဆူမာကမကောင်းဆိုးရဲ့အမြတ်နိုးဟာပြိုင်ဖက်ကင်းတယ်လို့ရှင်းပြပြီးတော့အတန်ထဲကចောင်းသားរីကိုနောက်နေမရောက်ခင်ထူးဆန်းတဲ့တက်တော်ကိုတတ်ဖို့တိုက်တွန်းပါりတက်တော်ကကဘာကြီးကိုဖျက်ဆီးမဲ့သူ့ရဲ့အစီအစဉ်ကိုနောက်နေအောင်လှုပ်ဖို့အတွက်အတန်ထ ्री အီမှစာတင်ဖို့အစိုးရနဲ့သဘောတူညီချက်တစ်ခုလှုပ်ထားတယ်လို့ပြောပါり သူ့ကိုတတ်ဖို့အတွက်အကျောင်းသားတွေကလူသားတွေကိုအန်ဒီယမရှိစီပဲအဝါရောင်တက်တော်ကိုတီးစီနိုင်တဲ့ကာကွယ်ရေးဌာနကအထူးထုတ်ထုတ်ထားတဲ့ကြီးစံတွေနဲ့လက်နက်တွေကိုတောင်းရမှာပဲဖြစ်ပါりကာရာစုမာကသူထွက်မသွားခင်အောင်မြင်တဲ့တပ်ဖြတ်ရှင်းအတွက်စုကတော့10000000000ဖြစ်လိမ့်မယ်လို့ပြောသွားပြီးဒီစကားကအကျောင်းသားတွေအားလုံးကိုအားတက်စေခဲ့ပါりအကျောင်းသားတွေကိုကူညီပေးဖို့အတွက်အရေးအရှင်းအလွန်ရှိတဲ့လှုပ်ချန်တပ်ဖြတ်သူအရီနာကိုလည်းတက်တော်ကိုတတ်ဖို့ငားယန်ထားပါり ဒါပေမဲ့တူမကတော့မအောင်မြင်ခဲ့ပါဘူး။အဲ့ဒီအချိန်ကလေးကအဲရီနာဟာသူတို့ရဲ့အင်္ဂလိပ်စရမှာဖြစ်ဖို့အချိန်ပန်းအလုပ်လုပ်ခဲ့ပါလေ။အဲဒီနောက်မှာတော့ဒီအတန်းကိုလုံးကြံတက်ပြေးစာသင်ခန်းလို့တရားဝင်နမည်ပေးလိုက်ကြပါလေ။နာကီဆာကတော့ဒီဆက်ကားရဲ့အဓိကဆက်ကောင်ဖြစ်ပါလေ။တူမမလုပ်မရနဲ့ရှက်တတ်တဲ့ပင်ကိုစရိုက်ရှိပြီးပေမဲ့သူဟာအလုံးမြင်တတ်တဲ့လူတစ်ယောက်ဖြစ်ပါလေ။သူကသူ့ရဲ့ရွရွချဲ့အားလုံးကိုနားလည်နိုင်ဖို့ဆရာအစ်ကိုလုံးဝအယုံစိုက်ရှင်နေပြီးကိုကချဲ့အတွက်အချက်လက်အားလုံးကိုသူ့ရဲ့မှတ်စုထဲမှာစုဆောင်းထားပါလေ။ အဝါရောင်တက်တော်ကအတန်းထဲမှာစာသင်နေစဉ်တက်ဖြတ်ဖို့ပထမဆုံးကြိုးစားမှုဖြစ်ပွားခဲ့ပါတယ်။နကိစာဟာသူ့ကိုယ်ပေါ်မှာဓားနဲ့ဘုန်းတွေကိုတတ်ထားပြီးသူ့ရဲ့အလုံးちゃんမှုကိုစဖို့ဆရာအနာသွားလိုက်ပါတယ်။အဲဒီနောက်ရုတ်တရက်သူ့ရဲ့တငယ်ချင်းကဘုန်းတွေကိုဖောက်လိုက်ပြီးနကိစာသူ့ကိုယ်သူတတ်မိလူနီပါဖြစ်ခဲ့ရပါတယ်။ဒါပေမဲ့ကံဆိုးစွာနဲ့ပဲဆရာကအပေါက်ကွင်းမှုကိုရှောင်နိုင်လိုက်တာကြောင့်အစီအစဉ်ကလည်းမအောင်မြင်ခဲ့ပါဘူး။ ဒါတည်းမဟုတ်တဲ့မအောင်မြင်ခဲ့တဲ့ဒီ조사မှုကဆရာကိုစိတ်တိုစေခဲ့ပြီးသူ့ရဲ့ចောင်းသားတယောက်ကိုတတ်တော်မလို့ဖြစ်ခဲ့ရပါလေ။သူကចောင်းသားရဲ့ဒီလိုយុញចំအရာတွေကိုថတ်លើနိုင်မယ်ဆိုရင်တော့တို့រ័យゃ水မျိုးရဲ့အာလုံးကိုတတ်ပြမယ်လို့ឆេញចောင်းလိုက်ပါလေ။တិតតဝကတတ်လို့မရနိုင်ပုံပေါ်ပြီးသူကဆရာတယောက်လဲဖြစ်တာကြောင့်အ딴သားတွေကသူ့ကိုကိုရိုဆန်စီလို့နာမည်ပေးဖို့送ပြလိုက်ပါလေ။ သူကလုံးကျံတက်ဖြက်ရှိရဲ့အ धिक အပြစ်မဲ့စွာကိုအပြစ်အဝတိထားပြမိလေကိုရိုဆန်းဆေဟာအတန်း 3E နဲ့တန်ရော့စင်ဖြစ်နေနိုင်ပြီးကျောင်းသားတွေကလည်းသူ့ကိုမရှိလဲဖြစ်တဲ့ဆရာအဖြစ်သတ်မှတ်ထားကြပါလေ ကျောင်းစာတင်တဲ့ကာလတောက်ရှောက်မှာအရင်ကအီအတန်းကကျောင်းသားတယောက်ဖြစ်ခဲ့ပြီးအတန်း 3E ကျောင်းသားဟောင်းတယောက်အနိုင်ကျင့်ခံရတာကိုကာကွယ်ပေးခဲ့တာကြောင့်ကျောင်းခေတ္တအနားခံထားရပြီးတော့မကြာသေးခင်ကမှလွတ်လာခဲ့တဲ့ကာမာအာဂဘာနီကလည်းဒီအတန်းမှာပါဝင်ခဲ့ပါရီသူကကိုရိုဆန်းဆီကိုပထမဆုံးအချိန်တွေ့ချိန်မှာလဲစားနိုင်တာကြောင့်အလွန်ထင်မြတဲ့ကျောင်းသားတစ်ယောက်ဖြစ်ပါရီ ပင်ညာရေ er pues mm းထူ nah းရှင်ပေမဲ့ကာမာကတော့မာနာကြည့ Про ်ပြီးကိုကိုကိုယုံကြည်မှုလွန်ကဲနေပုံပေါ်ပါဗါရီအဲ့ဒီနောက်ကိုရိုဆန်ဆေကသူ့ရဲ့မကောင်းတဲ့တဘောထားကိုနီးမျိုးစုံနဲ့ပြင်ဖို့ကြိုးစားပါဗါရီအကြောင်းစင်းတဲ့အခါမှာတော့ကာမာနဲ့နန်ကီဆာတို့အနာကိုကိုရိုဆန်ဆီလာခဲ့ပါဗါရီကာမာကဆရာဟာသူ့ရဲ့အကြောင်းသားတယောက်ကိုကံကြွေပေးဖို့သူ့ရဲ့အသက်ကိုစွန့်စားရဲလာလို့맹ပြီးဒီလိုလုပ်ဖို့သူ့ကိုစိန်ခေါ်ခဲ့ပါဗါရီတာဝိမဲ့တကယ်တော့ဒါကကိုရိုဆန်ဆေကိုသူ့ရဲ့ပျော့ွက်တဲ့တွင်းပြီးတော့တတ်ဖို့ကြိုးစားဖို့သူ့ရဲ့အစီအစဉ်ပဲဖြစ်ပါဗါရီ ကမ္ဘာဆရာကိုတနတ်နဲ့ချိန်ထားရင်တောင်ကုန်းအပေါ်ကနေခုံချလိုက်ပါလေ ဒါပေမဲ့ကိုရိုဆန်းဆေကတော့သူ့ရဲ့အလွန်ကြုံဆတ်နိုင်စွမ်းရှိတဲ့အကန့်အသတ်မဲ့လက်ကွင်းတို့ရဲ့ကျေးဇူးနဲ့သူ့ရဲ့ចောင်းသားကိုကဲပေးနိုင်ခဲ့ပါလေ။ကာမာကသူ့ရဲ့အစီအစဉ်မအောင်မြင်နိုင်ခဲ့ပေမဲ့လက်မလျှော့ခဲ့ဘဲတဏိမာသူသူ့ကိုတတ်မယ်လို့တက်တော်ကိုပြောလိုက်ပါလေ။ကာရာဆူမာရဲ့နီးဘူဟာကတိုးတက်မှုမပြလာတာကြောင့်သူ့ရဲ့အထက်လူကြီးကတက်တော်ကိုတတ်ဖို့အတွက်အတန်းထွေးအီကိုကြောင်းပြောင်းချောင်းသားတရာထဲ့ဖို့ဆုံးဖြတ်လိုက်ပါလေ။ဘူတဘူးအထက်မှာရီဆူပလိုခေါ်တဲ့ AI တစ်ခုကိုထည့်သွင်းထားပါလေ။ရီဆူကိုရောကိုရိုဆန်းဆေကိုချိန်ဖို့တစ်ခုထည့်အတွက်ပဲပရိုဂရမ်ရေးဆွဲ လာပြီးတော့အစ်မင့်စစ်တပ်လက်နက်များစွာကိုတက်ဆင်ပေးထားပါရည်။ဒါပေမဲ့ဆရာကတော့ကြီးစံတွေအလုပ်ကိုရှောင်နေနိုင်ခဲ့ပါရည်။ရီဆုပါအတန်းချိန်အ widetilde{ အ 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 အဲ့ဒီနောက်ကိုရိုဆန်ဆေက AI အတွတ်လိလာနိုင်ဖို့ result ကို data တချို့ပေးပါရဲနောက်တနေ့မှဆင်တော့ result ကအမှုအရာတချို့ဖော်ပြလာနိုင်ခဲ့ပါလေဒီမှာဟာចောင်းသားရည်နဲ့ယင်းနိမှုပိုရစေဖို့ phone app တခုကိုလည်းဖန်တီးခဲ့ပါရဲအတန်းစာခဏီးအချိန်မှဆင်တော့အဲကမန်မှတိတဲ့အီတိုနာစွာထူးဆန်းတဲ့ကိလေတယောက်ကအတန်းထဲကိုဖြတ်ဝင်လာခဲ့ပါရဲသူကကိုရိုဆန်ဆေထက်ပိုပြီးတန်မာပါရဲလို့အခိုင်အမာပြောနေပြီးအတန်းပြီးတဲ့အခါမှာအူးထဲရှင်တိုက်ဖို့တူကိုစိန်ခေါ်ပါရဲအီတိုနာမှလည်းသူ့ရဲ့အကြီးကလက်နက်အဖြစ်လက်ကွင်းရှိနေခဲ့ပါရဲ လက်ကွင်းတွေကိုမြင်တဲ့အခါမှာတော့ကိုရိုဆန်းဆေကအလွန်စိတ်တူသွားပြီးဒီလက်ကွင်းတွေကဘယ်ကရလာတယ်လဲလို့အီတိုနာကိုမေးလိုက်ပါလေ။ဒါပေမဲ့အီတိုနာကတော့ကိုရိုဆန်းဆေကိုလက်လူရှုထားလိုက်ပြီးဆက်လက်တိုက်ခိုက်ခဲ့ပါလေ။သူဟာကိုရိုဆန်းဆေကိုတက်မိလူဆက်ဆက်ဖြစ်ခဲ့ပြီးခြောက်ပိတ်နိုင်ခဲ့ပါလေ။ဒါပေမဲ့ကိုရိုဆန်းဆေကကြောင်တားရဲ့အသုံးပြုတဲ့လက်နက်ရဲ့ကလီးကိုရိုက်ခဲ့ပြီးအတန်းထဲကပြစ်ထုတ်ခဲ့ပါလေ။အဲဒီနောက်အီတိုနာကိုတိုက်ပွဲအေးနေပြီးတဲ့နောက်သူ့ရဲ့အဖြူရောင်ဝုတ်ယုံချုံအဆောင်ကကြောင်ကနေခေါ်ထုတ်သွားခဲ့ပါလေ။ ကျောင်းစင်းတဲ့အခါမှာတော့ကျောင်းသားရိကကိုရိုဆန်းဆေကိုဒီအတန်းကိုစာသင်ရတဲ့သူ့ရဲ့တကယ့်ရွယ်ချက်ကိုမေးမြန်းခဲ့ပါလေ။ကိုရိုဆန်းဆေကတော့သူဟာတစုံတရာကိုပြီးခဲ့တဲ့ကိရိတစ်ခုကိုတီးပေးဖို့ဒီလိုလှုပ်တာပါလို့ဖြေပါလေ။သူကျောင်းသားရိရဲ့အနာကိုပိုကတ်နိုင်ဖို့ကိုရိုဆန်းဆေကတက်ဖြဲ့ရေးလေးချင်ရေးစကန်းကိုဖြန့်ခဲ့ပြီးသူ့ရဲ့အတုမရှိတဲ့အမြန်းနှုံးကိုအသုံးပြုကာကျောင်းသားရိရဲ့အဆိုးဆုံးဘာတာရက်တွေအတွက်အ iy ွဲထားတဲ့ပြန်လဲတင်ကြားရှင်းတွေကိုကျောင်းသားတယောက်စီတီးတန့်တင်ကြားပေးပါလေ။ တငယ်မာဆွင်တော့ခရိုဆန်စီယာကောင်မလေးတွေရဲ့အခမ်းအထည်ကိုခိုးဝင်ခဲ့ပြီးသူ့ရဲ့အချစ်ဆန္ဒတွေကိုမြှော်ဝေပြီးဖို့အပေါင်းသူတွေကတိုက်သွင်းခဲ့ကြပါဗျာ။ဒါပေမဲ့သူကမိခိုးကိုရှောင်ပြီးတော့ထွက်ပြေးသွားပါဗျာ။အဲ့ဒီနောက်ကာရာဆူမားဟာလောက်ကျန်တက်ပြေးတာဝမှာတိုးတက်အောင်လုံးဝမလုပ်နိုင်တာကြောင့်သူ့ရဲ့နေရာကိုအထွေအကြုံရှိတဲ့စစ်စီရင်မှုတာကာအိုကာကဘီအီဆီယာအဖြစ်အစားထိုးဝင်ရောက်လာခဲ့ပါဗျာ။အစားမှာတော့တာကာကူဟာအလွန်ပျော်တတ်ပြီးသူ့ရဲ့ចောင်းသားတွေကိုအလွန်အာယုံပေးထားပုံပေါ်ပါဗျာ။ ဒါပေမဲ့အဲရီနာကတာကာအိုကာရဲ့နောက်ចောင်းကိုအတွင်းကြကြစူးစမ်းခဲ့ပြီးသူဟာအလွန်ရက်စက်တဲ့လူတစ်ယောက်စွာကိုတီးရှိခဲ့ရပါတယ်။ចောင်းသူတယောက်ကိုရုတ်ပိုင်းဆင်ရအနိုင်ကျင့်တဲ့အခါတကယ်တာကာအိုကာရဲ့ပုံစံကပေါ်လာခဲ့ပါတယ်။ကာရာဆူမာကចောင်းသားတွေကိုစူးစူးယွရီမလုံအောင်တားနိုင်ခဲ့ပြီးတာကာအိုကာကចောင်းသားတစ်ယောက်နဲ့နှူးရှင်ပြန်ဖို့စိန်ခေါ်ခဲ့ပါတယ်။ကာရာဆူမာကနာကီစကီမှာလူတတ်နိုင်တဲ့ស្វាយကိုမြင်တာကြောင့်ရိုင်းပြတဲ့ဆရာနဲ့ရှင်ဖို့ပြောခဲ့ပါတယ်။ इसी တင်ငင်ပြီးမမျောလင့်ထားတဲ့အလွှာပုံနဲ့သူကတာကာအိုကာကိုလဲချသွားအောင်လုပ်နိုင်ခဲ့ပါလေ။နကီဆာအနိုင်ရသွားတာကြောင့်ဆရာဟာကြောင်းကန်ဒီရှိဆက်နဲ့ထွက်သွားရပါလေ။နောက်တစ်နေ့မှဆိုရင်တော့အိုကူဒါဆိုတဲ့အပေါင်းသူတို့ယောက်ကကိုရိုဆန်ဆေကိုအစိုက်သမျိုးပေးခဲ့ပါလေ။ဒါဟာဆိုဒီယမ်ဟိုက်ဒရိုဆိုက်ဖြစ်ပြီးတော့သူ့ကိုတောက်ဖို့ပြောလိုက်ပါလေ။သူ့ကိုတတ်နိုင်မယ့်အစားအစိုက်ကသူ့ရဲ့ဆဲဝေကိုလုံးစုံပေးလိုက်တာကြောင့်ကိုရိုဆန်ဆေရဲ့အစွမ်းအားတွေကပုံပြီးတုံးပြလာခဲ့ပါလေ။ အဲဒီနောက်ကိုရိုဆန်ဆီကသူ့ရဲ့အသင်ခန်းစာကိုဆက်တင်နေပေမဲ့ရုပ်တရက်အចောင်းသားရီကသူ့ကိုတက်ပြီးတော့ရမ်းတရဗီလီယံရနိုင်ရင်သူတို့ဘာကြောင့်စာတင်ဖို့လိုအပ်နေသေးတယ်လဲဆိုပြီးသူ့ကိုမေးလိုက်ပါတယ်။အဲဒီနောက်မှာတော့ကိုရိုဆန်ဆီကသူ့ရဲ့အចောင်းသားရီအလုံးကိုကွင်းပြင်မှဆုတ်ွေးလိုက်ပြီးအចောင်းသားရီကိုအားပြီးဖို့အဲရီနာနဲ့ကာရာဆူမာတို့ကိုပါခေါ်ထားခဲ့ပါတယ်။သူကကိုယ့်ကိုယ်ကိုယုံကြည်မှုရှိတဲ့လောက်ချန်တက်ဖြတ်သူဆိုတာ သူတို့အမိပြုနိုင်မယ့်အဖို့အစီအစဉ်တစ်ခုအမြဲရှိလိမ့်မယ်လို့ရှင်းပြပါရတယ်။ဒီအဖို့အစီအစဉ်ဆိုတာကတော့သူတို့တွေဟာကိုရိုဆန်းဆေကိုတတ်နိုင်တဲ့ టు ရေမဟုတ်ရင်တော့သူတို့မှာရှိလာမယ့်အနာကအတွက်ចောင်းသားတွေတင်ယူရမယ့်တင်ကန်းစာတွေကိုဆိုးရတာပဲဖြစ်ပါလေ။ကိုရိုဆန်းဆေကစစ်တပ်ပြည်စီဝင်ကိုခိုးနိုင်တဲ့သူရဲ့အစွင့်ကိုလည်းပြသခဲ့ပြီးចောင်းသားတွေအနေနဲ့ရှီကျူအံ့အောဖွယ်ကောင်းတဲ့လှုပ်ကြံတက်ပြတ်သူဖြစ်ဖို့သူကိုတတ်နိုင်ဖို့အတွက်အယရာတိုင်းမှာထူးရွှွန်ရမယ်လို့ပြောလိုက်ပါလေ။ ဖိုင်နယ်ဆမ်မီပွဲကလည်းနိုင်လာခဲ့ပြီးသူ့ရဲ့ចောင်းသားတွေအမတ်ကောင်းတွေရဖို့အတွက်အားပီးတဲ့အနေနဲ့ကိုရိုဆန်းဆေဟာဘာတိုင်ရဲ့ငါးခုရဲ့အတော်ဆုံးចောင်းသားတွေကိုသူ့ရဲ့လက်ကွင်းတွေကိုဖြတ်တောက်ဖို့အခွင့်အရေးတစ်ခုရှင်းပြမယ်လို့ကြေညာပြလိုက်ပါ တီလက်တွေပြက်မဲ့စွင်တော့သူ့ကိုလွန်အားပြော့သွားစီမှာဖြစ်ပြီးသူ့ကိုတတ်နိုင်ရှိတူလာနိုင်တယ်လို့ဆိုလိုတာပဲဖြစ်ပါတယ်။အဲ့ဒီအချိန်ကဆပြီးတော့သူရဲ့ပြိုင်ဆန်ကင်းအမြန်နှုန်းနဲ့ကူရိုဆန်စီကတချို့ဘာတရက်တွေကိုတရိုက်လည်လာနိုင်မဲ့နေရာတွေစီသူရဲ့အကြောင်းသားတွေကိုခေါ်သွားပြီးပြီးတော့တင်ချရဲ့အတွေ့ရှင်းလင်းသိကြတဲ့အတွေ့အကြုံတွေပြီးခဲ့ပါတယ်။ Finance ဆိုင်ရာဘွဲရလတ်ကိုကြီးညာခဲ့ပါပြီ။ Nakamura Okuda နဲ့ Kamaro ကအင်္ဂလိပ်စာတိတ်ပန်တဲ့တင်ချဘာတရက်တွေမှာအမြင့်ဆုံးအမှတ်တွေရခဲ့ပါတယ်။ အင်စီပွားရဲ့ဘာတရရမှာထူးရှင်ခဲ့ကြတဲ့အចောင်းသား၃ယောက်ကလည်းထက်ရှိနေတေးပါလေ။ဒါကြောင့်အចောင်းသား၆ယောက်ကကုရိုဆန်းစိရဲ့လက်ကွင်းတွေကိုဖျက်ဆီးဖို့အခွင့်အရေးရရှိခဲ့ပါလေ။အចောင်းသား၁ယောက်ကနွေရတီចောင်းပေရဲ့အတွင်မှာတပ်ဖြတ်မှုကိုစီစဉ်ဖို့အကြံပေးပြီးတော့အတမ်းမှရှိတဲ့လူတွေကလည်းတဘောတူလိုက်ကြပါလေ။တပ်ဖြတ်ရေးကမန်ကန်နဲ့နီးပြဟာနယ်အောင်မြင်နိုင်ဖို့အចောင်းသားတွေဟာပြင်ဆင်မှုတရှိကိုလုပ်နေကြပါလေ။ကုမြင့်နဲ့နေရောက်လာခဲ့ပါပြီ။နောက်ဆုံးမှဆိုတော့သူတို့အေကာကုရိုဆန်းစိကိုချိုးတုပ်ထားနိုင်ခဲ့ပြီးတိုက်ခိုက်မှုစတင်ခဲ့ပါလေ။ နာကီစာရဲ့အစူဆမ်းမှုတွေကျေးစုချောင်းအတန်းကကိုရိုဆန်းဆီရဲ့အားနဲ့ချက်တစ်ခုကိုရှာပြစ်ခဲ့ပြီးရေကသူ့ရဲ့ပျော့ကွဲ့ဖြစ်ကပွဲခင်းကိုရေပေါ်အပန်းဖြေစခန်းတစ်ခုအဖြစ်ပြောင်းလဲလိုက်ကြပါလေ။နောက်ဆုံးတိုက်ခိုက်မှုအတွေ့အចောင်းသားနှစ်ယောက်ကသူတို့ရဲ့နောက်ဆုံးပစ်ချက်ကိုစတင်ကြပြီးကိုရိုဆန်းဆီကိုရုတ်တရက်ပေါက်ကွဲထွက်သွားစေခဲ့ပါလေ။ဒါပေမဲ့ကိုရိုဆန်းဆီကတတ်ပြတ်တာကိုရှောင်နိုင်ဖို့ သူရဲ့တိရှာပုံစံတစ်ခုဖြစ်တဲ့ဘောလုံးတစ်လုံးအဖြစ်ပြောင်းလဲတွားခဲ့ပါတယ်။ရုပ်တုရဲ့တာကာအိုကာ ਨੇ သူ့ရဲ့အပေါင်းပါတွေဟာအတန်း 3E ကိုထိတ်တိုက်ရင်ဆိုင်ခဲ့ပြီးကြောင်းသားများစွာကိုအစိုက်ခတ်ခဲ့တဲ့တရားခမ်းအဖြစ်သူ့ကိုယ်သူအခိုင်အမာပြောခဲ့ပါတယ်။တာကာအိုကာကကိုရိုဆန်းဆေအတွက်အစိုက်ပြေးစီဝေဖလှယ်ဖို့ကန့်လန့်ခဲ့ပါတယ်။နာကီဆာ ਨੇ ကာမာရိုကကိုရိုဆန်းဆေကို အခုတာကာကိုအအတွက်အလုအလုပြနေတဲ့အီတိုနာရမ် ਨੇ ကာကွယ်ပြဖို့ပူပောင်လိုက်ကြပါတယ်။တခြားចောင်းသားတွေကတော့အစိတ်အမိထားတဲ့ចောင်းသားတွေအတွက်ကုသနီကိုကျူးစာရှာဖွေနေကြပါတယ်။နာကီဆာနဲ့ကာမာရုဟာအီတိုနာနဲ့အာမမရတာကြောင့်သူတို့အနိုင်ယူဖို့ရုန်းကန်နေရပါတယ်။ဒါပေမဲ့ရုတ်တရက်ဆီဆင်းထားတဲ့အတိုင်းမူတဲထန်စွာယွာသွင်းခဲ့ပြီးအီတိုနာရဲ့လက်ကွင်းစွမ်းအားကိုအာပြော့စေခဲ့ပါတယ်။တိုက်ပွဲအဆုံးမှာဆိုရင်တော့နာကီဆာကလည်းအီတိုနာရဲ့လက်ကွင်းတွေကိုဖျက်တော့နိုင်ခဲ့ပါတယ်။ ကန်ဆိုရှင်တော့ရီဆုကတာကာအိုကာကအចောင်းသားတယောက်ကိုပြန်ပြီးဆွဲထားပြီးတတ်တတ်ပြမယ်လို့ခြိမ်းခြောက်နေတဲ့အကြောင်းသူတို့ကိုသတင်းပို့လာခဲ့ပါလေ။နာကီဆာရဲ့အငဏ်ကားမှုကြောင့်သူတို့ကတာကာအိုကာကိုဘောလုံးအထုတလုံးနဲ့လက်စားနိုင်ခဲ့ပြီးအចောင်းသားတွေကတဖန်အားတရရပ်သွားခဲ့ပြီးတော့တာကာအိုကာနဲ့သူ့ရဲ့အပေါင်းအပါတွေကိုသူရဲ့ကိုပိုင်လက်နက်တွေနဲ့အပြစ်ပေးခဲ့ပါလေ။ဆက်ကအဆုံးမှစရင်တော့ကိုရိုဆန်ဆေကိုစစ်တပ်ဌာနစီခေါ်သွားခဲ့ပါလေ။ ကိုရိုဆန်းဆေကခုခံမှုအားနည်းနေတယ်ဆိုါကိုတိပြီးအဆိုရကသူ့ရဲ့ပူဆွေးနေကြတဲ့အကြောင်းတရားရဲ့အရှိမါလူတီရှင်ချကုမျက်မှုလှုပ်ဖို့ဆီစဉ်ခဲ့ပါရီ။မကုမျက်ခင်ကိုရိုဆန်းဆေကဒီပညာနှစ်တဝက်အတွင်မှသူ့ရဲ့အကြောင်းတရားရဲ့အလွန်ကောင်းမွန်တဲ့တိုးတက်မှုကိုပြခဲ့တယ်လို့သူ့ရဲ့နောက်ဆုံးစကားကိုပြောခဲ့ပါရီ။ဒါပေမဲ့ကိုရိုဆန်းဆေကိုတတ်ဖို့ဆိုါမလွယ်လာပါဘူး။သူကကုမျက်မှုမှာရှင်းတန်နိုင်ခဲ့ပြီးတော့ဒုတိယပညာသင်နှစ်တဝက်အထက် 3E ကိုစာဆက်သင်ဖို့ခွင့်ပြုမိတ်ရရှိခဲ့ပါရီ။ အတန် 3E ကိုအခုအမြဲတက်ဖို့အတွက်ဇယင်းတွင်းလိုက်တဲ့အီတိုနာနဲ့အတူလောက်ကျန်တပ်ဖြည့်စာတင်ခံထပ်ပြလာစီခဲ့ပါရီစက်ကားကလည်းဒီမှာပဲအဆုံးတက်သွားခဲ့ပါရီကြီးစုဘေးကကြပြဋ္ဌာန်းများအားလုံးကြီးစုတို့တင်ရှိပါ යි ခင်ဗျာ